အေးရလွတ်ပါခုကွာငါကြုံနေရခက်ခဲလေးမင်းကိုပြောပြမယ်နားထောင်ကြည့်ကွာရေးကြီးကိစ္စတစ်ခုကိုငါကိုကူညီချင်ရင်ပေးလားနှလုံးသားဟတ်တမကွဲအောင်ကူညီဆောင်မပါငယ်ချင်းဟာတစ်ဖက်စိတ်ဝင်စားတဲ့မိန်းကလေးတယောက်ကိုဘယ်လိုနေတာလို့ချင်းကြရမလဲမသိလို့နီးလန်းရှိရင်ငါကိုပေးပါလို့မိန်းကလေးမျိုးကိုမင်းကစိတ်ဝင်စားနေတာလေမသိတော့မင်းကိုပြောပြဖို့ကနေနေခက်မယ်လူလေးကွာစပင်ကခါချမရွှေဦးရောကလည်းကိုပေါက်ထားရကငါပေးနေငါတကဝင်းဝါဆိုပြေမင်းပြောတာUptown girl, uptown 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 girl. ဒီလိုမျိုးမင်းရဲ့ဒီဇိုင်းနဲ့သူ့ပုံစံကဘလို့မဖြစ်ဘူးအရင်ဆုံးမင်းပြောင်းလဲလိုက်မင်းနေတိုင်းမမင်းသွားလာမှုအိမ်အကုန်လုံးဝယ်စားနေထားလိုမျိုးအသက်တန်းသွားကြနေမှာဒီလိုပတ်ပေါ်မှာချိုးရီပြောင်းလဲလိုက်ရင်သူနဲ့ကလည်းတကယ်ပြန်ပြောလို့စိတ်မိတာမလားဒါတော့မင်းနဲ့ပဲလုံးဝသက်ဆိုင်နေငါတော့အာမခံပါမလည်းမင်းကငါကိုရေးပြီးတော့ငါရဲ့ချစ်ကိုသမင်းတက်ကဟာလိုက်လောက်ပြောချင်နေတာလားကွာယုံလဲမင်းသဘောပဲဒေါ်သားထွက်လည်းနေငါပြောတာအမှန်ပါကောင်းတဲ့ရှုံးနေပြီမလို့ရမလဲငါမသိကိုကြီးဆောင်မလဲပါတီအချိုက်တာပဲပါမင်းပြောတာUptown girl, uptown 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 girl. တွေ့တဲ့ရှိကိုနေတိုင်းနဲ့ဒီလိုခေါင်းပေါင်းမနဲ့အချမ်းမရှောက်လန်းစေဘုံချမဆက်ဆက်ရင်ကကျဲသူ့ကိုခက်ခဲရတဲ့ဘဲကလည်းပွဲစကားလေးကချွတ်နွဲမဲမဟုတ်အားလုံးပေးတဲ့ queen ပဲဆွဲလဲချူတဲ့လေးကိုချောက်မပြဲဆွဲဘဲလည်းမဆွဲမနာခဲပြဲဘဲမင်းနဲ့ဒီလိုကက်တောင်းကွယ်တရရွယ်ကြောင်းပဲမင်းတဲ့မပြောင်းခဲ့ကောင်းတယ်လောင်းလဲညံစင်မကောင်းလဲညီစဖို့တော့ဒါအခွင့်ကြောင်းပဲဒီကနေ့ကကိုကြည့်တဲ့မျက်စောင်းနဲ့တနေ့ပေါင်းပဲရွေးချက်ကတချက်မပြောင်းလဲသူမကစတိုင်းချက်ကစမကောင်းတယ်ဟုတ်တယ်ငါတဲ့ကောင်မလေးက F ကောင်းတယ် Hey yo what's up ငါကောင်းတဲ့ show နေပြီ Hey yo what's up ဘာလို့ရမလဲငါမသိ Hey yo what's up ကိုကြီးဆောင်မလဲပါတီ Hey yo what's up ငါကြိုက်တာမှန်ပါမင်းပြောတာUptown girl